ရှင်ဖေယငါးပါးတီလာတဲ့ကအပြည့်ကြီးဆုံးကဘာလဲဖေယတပည့်တော်မှမေးတာဖြေပေးပါဖေယတဲ့ငါးပါးတီလာထဲမှာဘယ်အရာကအပြည့်ကြီးဆုံးလဲဆိုရင်ကုတ္တကဘာထအထကထာမှာတော့သူရာမေရယအပြည့်ကအကြီးဆုံးလို့ဆိုပါတယ်ဣတိဝတ္တကပါဠိတော်မှာတော့မုဒ္ဒဝါဒအပြည့်ကအကြီးဆုံးလို့မြတ်စွာဘုရားကဟောပါတယ်ခုတ္တကဘာထအထကထာကအဘဲကြောင့်သူရာမေရယအပြစ်ကိုအကြီးဆုံးလို့ဆိုရတယ်လဲဆိုရင်ငါးပါးတီလာထဲမှာအထက်က၄ပါးကိုကျူးလွန်မိမယ်ဆိုရင်သူတို့နဲ့ဆိုင်တဲ့စိုးကျိုးတွေကိုခံစားရတာမှန်ပေမဲ့ယူသွချင်းဆိုတဲ့စိုးကျိုးကိုတော့မခံစားရပါဘူးနော်သူရာမေရယအပြစ်ကိုကျူးလွန်မိမယ်ဆိုရင်တော့အဲ့ဒီကျူးလွန်တဲ့သူဟာတေလွန်တဲ့အခါငရဲကြပြီငရဲကပြန်လွတ်လာလို့လူဖြစ်တဲ့အခါမှာယူသွချင်းဆိုတဲ့စိုးကျိုးကိုပါခံစားရပါတယ်ဒါကြောင့်ခုတ္တကဘာထအထကထာကအဲ့ဒီအချက်ကိုကြည့်ပြီးသူရာမေရယအပြစ်ကအကြီးဆုံးလို့ဆိုခြင်းဖြစ်ပါတယ်ဣတိဝတ္တကပါဠိတော်မှာတော့မြတ်စွာဘုရားကအဘဲကြောင့်မုဒ္ဒဝါဒအပြစ်ကအကြီးဆုံးလို့ဟောရတယ်လဲဆိုရင်မှုသားပြောတဲ့ပုဂ္ဂိုလ်တွေဟာသူတို့မလုပ်ရဲတာဘာမှမရှိပါဘူးဒါကြောင့်မြတ်စွာဘုရားကငါးပါးတီလာထဲမှာမုဒ္ဒဝါဒအပြစ်ကအကြီးဆုံးလို့ဟောခြင်းဖြစ်ပါတယ်ငါးပါးတီလာထဲမှာဘယ်အရာကအပြစ်ကြီးဆုံးလဲဆိုတဲ့မေးခွန်းကိုဖြေရမယ်ဆိုရင်ခုတ္တကဘာထအထကထာအလိုအရသူရာမေရယအပြစ်ကအကြီးဆုံးလို့ဆိုရမှာဖြစ်ပါတယ်ဣတိဝတ္တကပါဠိတော်အဆိုရဆိုရင်တော့မုဒ္ဒဝါဒအပြစ်ကအကြီးဆုံးလို့ပဲဆိုရမှာဖြစ်ပါတယ်ပါဠိတော်နဲ့အထကထာရှင်တဲ့အခါမှာပါဠိတော်ကိုရှေ့မှာထားပြီးအထကထာကိုနောက်မှာထားရမှာဖြစ်တဲ့အတွက်တစ်ခုတည်းကိုပဲဖြေပါဆိုရင်တော့ငါးပါးတီလာထဲမှာမုဒ္ဒဝါဒအပြစ်ကအကြီးဆုံးပဲဖြစ်ပါတယ်